ดินเจ้าจะชิวอาบินในใจเรื่องมีอะไรนั่นท้องนั่นเสียเปลี่ยนเนี่ยเมล่านั่นเสียตรงยันเนี่ยมามีมันยังไงมาซาเต็งจุ๊ยชิเกเร่โควิด19ยอกาเย่กูเซ็ปเชปวามุการอ่อปีดูเรื่องนี้เนี่ยตัดดิจิทัลทับบีนิทายาเมเชนี่มายาวชินีบีเชปาร์เร่ปีดูเรื่องนี้เนี่ยโควิด19เนี่ยปัตตาลุติดเชื้อลุมีมีอะไรเจ้าอย่างไรกูจังหวะไหนที่ตาจีจุ๊ยเชปวานี่เร่โควิด19กูเซ็ปยอกาก้าวไปถึงชุดกูตายเนี่ยสลิมบีลูเอตาริโกจะเป็นผู้นำหมู่ด้วยนั่นก็หน่อยแต่เมื่อปกติก็พูดสีไปทาร์เร่นี่เป็นยาวันสายกูยี่ปั้นโบจะเป็นผู้อาภิสังยี่พูดก็ป้ามาขาจีรีแต่มาเราจีรีก็ออนไลน์งานนี้จะเสพจ้าส่วนนี้เป็นนิรภัยไปเลยใช่ไหมทีนี้เมื่อกูมีเมียเพจ้าส่วนนี้มุ่งสิ่งมาเราะนี่เป็นยาวันสายกูยี่ปั้นโบจะเป็นผู้อาภิสังยี่พูดมาพูดวันนี้เพจ้าเร่ป้ามาขาทักทายเหรอปมคะทอดาเตียงซอรุเนตุจังหวะไหนที่ตาจีอึดนี้โควิด19ก้าวไปถึงชุดกู้ตายสายาปองเสนีนายเผยทุติยาอกทาเตปมคะทอดาซอวีซอรุก็ปาวินซวยนี่ไปตาจามาဖြစ်ပါတယ်ရှင်ဆရာကြီးတို့အားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဟုတ်ကဲ့ပါအရင်ဆုံးအနေနဲ့ဒီနေ့ရဲ့အစီအစဉ်လေးမှာပာဝင်ဆွေးနွေးပေးတဲ့အတွက်ဆရာကြီးတို့အားလုံးအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားပါရစေရှင်ဒါဆိုရင်တော့ဒီနေ့ရဲ့ဒါဆွေးနွေးမှုတွေစတင်နိုင်မှုအတွက်ဆရာကြီးဒေါက်တာဇော်ဝေဆိုးကစတင်ပြီးတော့ဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်ရှင်။အားလုံးမင်္ဂလာပါ။အဲဒီနေ့ကျွန်တော်တို့ဟိုဒီမင်းမြန်နေရာတွေဖြည့်ကြားတာတွေလုပ်လာတာကျွန်တော်တို့ကတော့ဒါတတိယမြောက်အနေနဲ့ကျွန်တော်တို့ဆောင်ရွက်ကြတာ။ဆိုတော့ဒီမှာကျွန်တော်အနေနဲ့ရရှိထားတဲ့ဒီမိဂုံးနေတဲ့ဟာမိဂုံးတချို့ကိုကျွန်တော်ထုတ်နှုတ်ပြောရရင်တော့မိဂုံးတော်တော်များများပါ positive negative နဲ့ပတ်သက်တာတွေနော်ဒီမှာ covid positive ဖြစ်ပြီးဘာဆိုင်မှမပြပဲလူနာလည်းမသိပဲနေရင် negative ကသူ့အလိုလိုဖြစ်သွားတာလားဒါမှမဟုတ် positive ပဲအပြားနေသလားဆိုတော့မိဂုံးနေရဲ့နောက်တစ်ခုကတော့ဒီမိဂုံးကတော့တတော်ကိုဒါကျွန်တော်တို့ရဲ့အခုတွားနေတဲ့ဒီဆေးရုံစင်းတဲ့ discharge criteria ကိုမေးတာဖြစ်ပါတယ်လူနာကိုစွတ်ထမစစ်ပဲစီဝါကူတာမှုမပေးပဲ၁၁ရက်ပြည်တာနဲ့အိမ်ပြန်လွတ်တယ်ဆိုတာဘာကြောင့်လဲတဲ့ပြန်လွတ်လိုက်တဲ့လူနာဟာ negative အဖြေထွက်လို့မဟုတ်ပဲဒီတိုင်းပြန်လွတ်လိုက်တယ်ဆိုရင်အိမ်မှာကြံနေတဲ့သူတွေအတွက်အန္တရာယ်မရှိဘူးလားတဲ့ပိုးတွေ့လူနာကို၁၁ရက်ခေါ်ထားပြီးစီဝါကူတာမှုမပေးပဲခန္ဓာရည်စမ်းသပ်တာမျိုးများဖြစ်မနေဘူးလားတဲ့ဆရာမိကွန်းကတော့တော်တော်လေးတော့ဆရာတို့အနေနဲ့ဒါကျွန်တော်တို့တေးချဖြေရမယ်မိကွန်းလို့ထင်ပါတယ်ဆရာဆရာကြီးဦးမြင့်ဟန်ဖြေရပေးဖို့ပါဆရာကျေးဇူးတင်ပါတယ်ဆရာဟိုမိကွန်းကိုရှင်းရှင်းလင်းလင်းနဲ့အဲတဲ့တဲ့မိတဲ့အတွက်သူကျေးဇူးတင်ပါတယ်ကျွန်တော်ဒီနေရာမှာကိုဗစ်ယောဂရဲ့သဘာဝလေးကိုဥစွာတင်ပြလိုပါတယ်အဲ့တော့ယောဂလက္ခဏာပြူတယ်ယောဂရတယ်ယောဂလက္ခဏာရပြီမယ်လေယောဂလက္ခဏာဆက်လက်မပြင်းထန်တဲ့လူတွေရှိတယ်ဆက်လက်ပြင်းထန်တဲ့လူတွေကလည်းအသေးအံကုသကံဒီမှာကုရတာရှိတယ်အသက်ရှူဆက်တွေတရတာရှိတယ်အခမ်းမသိရင်ရာဂိုင်းလုံးအနည်းငယ်ဟာသိဆုံးတတ်ပါတယ်အဲ့တော့မိဂုံးကိုကျွန်တော်တဲ့တဲ့ပြရရင်ဒီလူနာဒီပေါ်ဇတစ်ဖြစ်တဲ့လူနာဖြစ်မှာပါဒါကြောင့်မို့10ရက်17ရက်ပေါ့နော်ဒီလိုပြန်လွတ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့နောက်ပိုင်းကျွန်တော်တို့တွေ့ရှိချက်တွေအရဒီ swab test ပေါ့နော်ဒါပိုးတွေ့တယ်ဆိုတာကနော်တွေ့ပြီးရင်ကျွန်တော်တို့10ရက်နောက်ပိုင်းမှာဒီလူနာဒီပိုးဆက်လက်ရှိကောင်းရှိနိုင်နေပြီမဲ့လေတော့သူ့ကိုလည်းအန္တရာယ်မပေးနိုင်တော့ဘူးအခြားသူများကိုလည်းဆက်လက်ပြီးတော့ကူးဆက်နိုင်စွာမရှိတော့ဘူးလို့နောက်ဆုံးတွေ့ရှိထားပါတယ်အဲ့ဒါကြောင့်မို့ကျွန်တော်အနေနဲ့ဒီလူနာကိုယောဂလက္ခဏာမရှိတဲ့လူနာကို7ရက်မှာပြန်လွှတ်ခြင်းဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာယောဂလက္ခဏာလည်းရှိတယ်ပြင်းထန်တယ်ဆိုရင်ကျွန်တော်တို့လက်ရှိအနေအထားမှာအားလုံး၃ဘက်ဒီစောင့်ကြည့်ပြီးမှလက်ယောဂလက္ခဏာတွေကင်းစင်မှကျွန်တော်တို့ကုသမှုပေးပြီးမှပြန်လွတ်တာရှိပါတယ်။အဲ့ဒီတော့ဒီလူနာကလည်းတော့ပြန်သွားပြီးရင်လည်းကျွန်တော်တို့ယောဂကုသမှုမရှိတော့ဘူးလို့ပြောပြီးမယ်လေကျွန်တော်တို့ဆေးရုံဆင်းတဲ့အခါမှာလိုက်နာဆောင်ရွက်ရမယ့်အချက်တွေကိုဆက်ပြီးတော့လိုက်နာဆောင်ရွက်ရမှာဖြစ်ပါတယ်။ဒါတွေကလည်းညွှန်ကြားထားပြီးဖြစ်ပါတယ်။ဥပမာအားဖြင့်နောက်ထပ်အိမ်မှာနေရင်တစ်ပတ်mask ဆက်တက်ရတာမျိုးစသဖြင့်လက် hygiene အတွက်ဆက်လက်ဆောင်ရွက်ရတာမျိုးဒါမျိုးတွေရှိပါတယ်အဲ့တော့ပြန်ပြီးတော့ကူးစက်နိုင်ကြပေါ့နော် reinfection ဆိုတာကတော့အခုတက်ထီတော့ကြိုကြားကြိုကြား case report တွေတော့ရှိပါတယ်ဒါတွေကလည်းအများစုကတော့ဒီကျန်းမာရေးဝန်ထမ်းတွေခွဲစိတ်တဲ့နေရာမှာတချို့တွေ
လက္ခဏာမပြဘဲနဲ့ပြန်ပေါ် test မှာပြန်ပြီးတော့ positive ဖြစ်တာလေးတွေတွေ့ရတာရှိပေမဲ့ဂျီဘူးကအားဖြင့်တော့နောက်ထပ် covid လူနာနဲ့ထပ်မံတွေ့ရှိတဲ့အချိန်တောင်မှသူ့မှာကူးစက်မှုအခွင့်အလမ်းအတော်ပဲနည်းပါးသွားတယ်လို့ကျွန်တော်အနေနဲ့ဖြေလိုပါတယ်ခင်ဗျ။မမရစီဘာလို့လဲဆိုတော့ကျွန်တော်တို့အရင်ဆုံးကတော့ကျွန်တော်တို့ strategy ပေါ့နော်တရားကျွန်တော်တို့ရဲ့ guideline ကိုအရင်ဆုံးကတော့ကျွန်တော်ဆေးရုံတက်တယ်ခုနဆွတ်ယူပြီး negative ဖြစ်ပြီးတဲ့နောက်မှာတော့ကျွန်တော်တို့ကအဲတစ်ပတ်သုံးပတ်ထားပြီးတော့မှဆေးရုံဆင်းရလာနေပြီးတော့ကျွန်တော်တို့ရဲ့ဒီဆေးရုံဆင်းတဲ့ guideline ကိုကျွန်တော်ကပြောင်းလိုက်တာဆရာပြောသလိုပါပဲဒါကတကယ် research evidence based ပေါ့နော်တခြားတိုင်းပြည်တွေကဒါလိလာထားပြီးသားတွေ့ရှိချက်ကိုအခြေခံပြီးတော့ကျွန်တော်ဒါခုန17ရက်မြောက်မှာကျမကျွန်တော်စဉ်းစားကျွန်တော်အခုနောက်ပိုင်းမှာတော့ကျင့်သုံးတော့ပေါ့လေအဲ့ဒါနဲ့ကျင့်သုံးပြီးအခုဆိုရင်ကျွန်တော်ဆေးရုံစဉ်းတဲ့လူပေါင်း2000နေပါ2000ကျော်ရှိပါရှိတော့ဒီဟာနဲ့ပတ်သက်ပြီးအခုတတိတော့ကျွန်တော်တို့ဘာမှကျွန်တော်တို့ဒါပြဿနာမရှိသေးပါဘူးနောက်ဒါအပြင်ကျွန်တော်တေချာအောင်လုပ်ဖို့နော်စောစောကပြောတဲ့95ရာခိုင်99ရာခိုင်တော့ကျွန်တော်တို့တရားရှိပြီပဲတည်ကြအောင်လို့နောက်ထပ်တစ်ပတ်လေးပဲအိမ်မှာစနစ်တကျကျွန်တော်တို့တရားညွှန်ကြားချက်အတိုင်းနေလိုက်တယ်ဆိုရင်တရားရာခိုင်နှုန်းတည်ကြတဲ့ဆရာကြီးခုနပြောသလိုပေါ့နော်ဆရာကြီးမြန်မာပြောသလိုကူးစက်မှုမဖြစ်နိုင်တဲ့အနေအထားဆိုတော့ဒါကြောင့်ပြည်သူလူထုကနည်းနည်းလေးသူတို့လည်းရှုပ်သွားတာပေါ့အရင်တုန်းကသွားတဲ့ guideline နဲ့ကျွန်တော်တို့ guideline ကနည်းနည်းလေးကွဲသွားတာဆိုတော့ဟုတ်ကဲ့ခင်ဗျာတချို့မိကွန်းလေးတွေလည်းကျွန်တော်ဆက်ပြီးတော့ဖြေရှင်းပါတယ်အဲ့ဒါကဘာလဲဆိုတော့ဟိုဘာမှမကုသပဲပေါ့နော်စောင့်ကြည့်ခံပြီးတော့ပြန်လွှတ်ရတယ်ပေါ့အဲ့ဒါကတော့ကျွန်တော်တို့လူနာအနေထားပေါ်မှာမူတည်ပါတယ်ကျွန်တော်တို့လက်ရှိကျင့်သုံးနေတဲ့နီးပြူဟာကတော့ isolation ပေါ့လေဒါ positive လူနာတွေကိုထားတယ် quarantine ကိုတော့ contact တွေထိတွေ့ခဲ့သူတွေထားတယ်ဒါတွေကိုထားတာဟာကျွန်တော်တို့ရဲ့ရည်ရွယ်ချက်ကအဆိုပါကူးစက်ခံထားရတဲ့လူနာများကူးစက်နိုင်ွယ်ရှိတဲ့လူနာများကိုကျွန်တော်တို့ကလိုအပ်ရင်အချိန်မီကုသနိုင်ဖို့အတွက်เนาะဒီရည်ရွယ်ချက်နဲ့ကျွန်တော်တို့ထားရှိခြင်းဖြစ်ပါတယ်အဲ့တော့တချို့ကပြောကြပါတယ် quarantine ဆိုတာကျွန်တော်တို့အကျယ်ချုပ်ချုပ်ထားတာလားပေါ့เนาะ isolation ကအထူးသဖြင့်ယောဂလက္ခဏာမရှိတဲ့လူတွေအတွက်ကသူတို့ need to ကျွန်တော်လည်းမျှဝေခံစားလို့ရပါတယ်ဒီနေရာမှာကျွန်တော်ပြောချင်တာကတော့ယောဂလက္ခဏာရှိပေမဲ့ပထမနှစ်ပတ်အတွင်းမှာဒါယောဂလက္ခဏာပေါ်တတ်ပါတယ်မထင်မှတ်ဖဲနဲ့တချို့သောအသက်ကြီးတဲ့လူများယောဂအခမ်းရှိသူများဆိုရင်မတိဘဲနဲ့ဒီအသက်ရှူတဲ့နေရာမှာအောက်ဆီဂျင်နည်းလာတာကိုတွေ့ရတတ်ပါတယ်။အဲ့ချိန်မျိုးကတကယ်တမ်းလိုအပ်တဲ့ treatment တွေကုသမှုတွေရရှိသေးဖို့ကတော့လူနာကိုကျွန်တော်တို့ကစောင့်ကြပ်ကြည့်ရှုနေမှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဒီ isolation ဆိုတဲ့ strategy နဲ့ quarantine ဆိုတာဒီကရည်ရွယ်ချက်ရှိရှိနဲ့မိမိအတွက်ကော၎င်းနောက်တစ်ခုကတော့မိမိရဲ့ပတ်ဝန်းကျင်ကိုယ်တော်၎င်းအဓိကကတော့သူတို့ရဲ့ safety လုံခြုံရေးအတွက်ကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်။တူးတယောက်တည်းသာမကဘူးကျွန်တော်အနေနဲ့ဒါဟာတနိုင်ငံလုံးရဲ့လုံခြုံရေးအတွက်ဆောင်ရွက်ခြင်းဖြစ်တယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်။ဒါလေးကိုကျွန်တော်ဆက်လက်ပြီးတော့တင်ပြဆွေးနွေးပါတယ်။ကျေးဇူးတင်ပါတယ်။ဒီဟာတကယ်တော့ဒါလည်းအရေးကြီးပါတယ်။ Oxygen level နည်းနည်းလေးကျလာတာကျွန်တော်တို့စပြီးတိလိုက်မယ်ဆိုရင်စောစောစီစီတိတော့စောစောစီစီကုသမှုတွေကျွန်တော်တို့လုပ်လိုက်နိုင်မှာဖြစ်ပါတယ်ဒီကိုဗစ်မှာအရေးကြီးဆုံးကအောက်ဆီဂျင်ဆိုတော့အဲဒါကြောင့်လည်းအခုကျွန်တော်တို့ကုသရေးစင်တာကြီးအကုန်လုံးမှာလူနာ၄ယောက်ကိုတစ်ခုဒီအောက်ဆီဂျင်တိုင်းနဲ့ပတ်အောက်ဆီမီတာဆိုတာကျွန်တော်တို့ပေးထားတာဖြစ်ပါတယ်ဒါကိုတိုင်းပြီးတော့ဒီဟာလေးကိုကြီးလိုက်တာနဲ့အောက်ဆီဂျင် level ကောင်းနေတယ်ဆိုရင်မစိုးရိမ်ရဘူးမကောင်းဘူးဆိုတာနဲ့ဒါကိုတရင်ပို့ပြီးတော့သူ့ကိုကျွန်တော်ဒါကြောင့်အဲ့လိုမျိုးကျွန်တော်တို့ဆောင်ရွက်ထားတာဖြစ်တဲ့အတွက်ဒါတော့အများဆုံးသိရှိပြီးအများဆုံးကုသမှုကိုခံနိုင်ဖို့အတွက်ဒါလောက်ထားတာဖြစ်တဲ့အတွက်ဒီလိုမျိုးဈေးရုံမှာတင်ပြီးကုသခြင်းဟာတကယ်တော့ကျွန်တော်တို့ဒါအမြင့်ဆုံးကျွန်တော်တို့ဟိုစောင့်ရှောက်မှုကိုပေးထားတယ်လို့ပြောရဲမှတ်ပါစေ။ကျေးဇူးတင်ပါတယ်။ကျွန်တော်အနေနဲ့ဆက်ပြီးတော့မေခွန်းဆက်ပြီးတော့ကျွန်တော်ဒီမေခွန်းနေတဲ့အနေပြီးတော့ထုံတော့မေးရရင်တော့အပေတွေပေတွေပိုးတွေပွားတွေပြောပေးထားတဲ့မေခွန်းတစ်ခုပါ။အသက်85နှစ်ကျော်တဲ့လူကြီးတွေကိုဘယ်လိုစီးရီတိုက်လို့ရပါတယ်လဲရှင်တဲ့အဖေကတော့ဘာယောဂါမှမရှိပါဘူးရှင်တဲ့အမေကစီးကျူသွေးတို့အနေငယ်ရှိပါတယ်တဲ့ဆရာဖြေပေးပါပြည်သူလူထုကတော့ပေါ့နော်ဒီအသက်ကြီးသူဆိုတာဒါခြုံပြီးတော့ပြောတာပါအသက်ရွယ်ကြီးရဲ့လူတွေကလည်းကျွန်တော်နိုင်ငံမှာ10ရာခိုင်နှုန်းလောက်ရှိတယ်10ယောက်မှာ1ယောက်လောက်ကတော့ရှိနေကြတာပေါ့နော်အဲ့တော့မိသားစုတွေထဲမှာအနည်းငယ်များရှိနေကြပါဒါပေမဲ့အသက်ကြီးတဲ့သူတိုင်းကိုဗစ်ယောဂါလွယ်လွယ်ကူကူရရှိနိုင်မှာမဟုတ်ပါဘူး
ကိုဗစ်ရောဂါဒီအသက်အရွယ်မရွေးလူမျိုးအုပ်စုမရွေးပေါ့နော်ဘာမှကိုမရွေးပဲနဲ့သူကကူးစက်နိုင်ပါတယ်အဲ့တော့ဒီနေရာမှာတက်ကြီးရွယ်အုပ်စုကအထူးသဖြင့်တက်ကြီးဖြစ်လို့ကူးစက်ချင်းခံရဖို့သူများထက်အခွင့်အလမ်းမပိုပေမဲ့ကူးစက်များကူးစက်ခံရရင်နော်ယောဂအခန်းရှိသူတွေကလည်းများကြပါတယ်အဲ့တော့ပို့ပြီးတော့ပြင်းထန်တဲ့နောက်ဆက်တွဲဆိုးကျိုးတွေဒါတွေကိုခံစားရဖို့ရှိပါတယ်။ဒါကြောင့်မို့နော်နိုင်ငံရခြားမှာလည်းကျွန်တော်တို့ကြည့်ရင်ကျွန်တော်တို့တက်ကြီးရွယ်ဦးတွေစုဝေးနေတဲ့ Nursing Home လို့နော်ဒီလိုနေရာ Institution တွေမှာတည်ပြောင်းမှုအင်မတန်များပြားတာကိုတွေ့ရပါတယ်။ဒါပေမဲ့ကျွန်တော်တို့ဇီမာကတော့ဒီလိုမျိုးကျွန်တော်တို့ခုရက်ထိကျွန်တော်တို့ကြားရတာမရှိသေးပါဘူး။ဒါကောင်းတဲ့အချက်ပါပဲ။အဲ့တော့အဖေနဲ့အမေပေါ့နော်85နှစ်ကျော်နေပြီ။အဖေကတော့ကျန်းမာတယ်တို့နည်းတူတာပဲကျွန်တော်တို့တက်ကြီးအုပ်စုဆိုတာ60ကျော်တိုင်းကျွန်တော်တို့မကြမ်းမာတာမဟုတ်ပါဘူး80 80အထိကြမ်းကြမ်းမာမာသွားလာနိုင်တဲ့အုပ်စုရှိသလိုယောဂါတွေနဲ့သွားရေးလာရေးနဲ့ခက်ခဲသူတွေရှိသလိုအိမ်ရာထဲမှာလဲနေတဲ့အုပ်စုတွေလည်းရှိကြပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကတက်ကြီးတဲ့သူတိုင်းစောစောကယောဂါရှိတဲ့သူတိုင်းမိမိတို့ရဲ့အခြေခံယောဂါရှိနေတဲ့ယောဂါဥပမာအားဖြင့်မေခွန်းရှင်မေးထားတဲ့တူတူယောဂါစီတူယောဂါရှိတဲ့အမေဆိုရင်ပို့ပြီးတော့ view ဆိုက်ရပါမယ်။ဘာကို view ဆိုက်ရမလဲဆိုတော့တွေးတူယောဂါကိုကျွန်တော်တို့ကတိတိကျကျဆေးနဲ့သွေးပောင်ကိုထိန်းထားနိုင်မယ်ဆိုရင်စီတူယောဂါတွေးတူယောဂါကိုစီတူတွေးကြဆီတီနဲ့ထိန်းထားနိုင်မယ်ဆိုရင်စောစောဖြစ်ပွားနိုင်တဲ့နောက်ဆက်တွဲဆိုးကျိုးတွေကိုကျွန်တော်တို့ရှောင်လွှားနိုင်မှာဖြစ်ပါတယ်။ဒါအရေးကြီးတဲ့အချက်ပါပဲ။ဒါပေမဲ့တက်ကြီးအုပ်စုတွေကအေးဝအေးအာရဗီအောင်စာလေ့ကျင့်ခန်းပုံမှန်လေးလို့နောက်ဆိုရှယ်မီဒီယာတွေသုံးတာမှာဒါတတိထားဖို့လိုပါတယ်မိမိရဲ့ပတ်ဝန်းကျင်မိမိဆွေမျိုးသားချင်းတွေနဲ့အဆက်အသွယ်မပြတ်အောင်ဘာဖြစ်လို့လဲဆိုတော့ဆိုရှယ်ဆိုက်ကိုလော်ဂျီကယ်အင်ပက်ပေါ့နော်စိတ်ဝေဒနာစိတ်ပူပန်မှုတွေများတတ်တယ်စိတ်ကြတာတွေဖြစ်တတ်တဲ့အတွက်မိမိမိသားစုကလည်းအထူးသဖြင့်ပံ့ပိုးဖို့လိုပါတယ်အဲ့တော့ဒီနေရာမှာလည်းကျွန်တော်တို့ဆိုရှယ်မီဒီယာတွေသုံးတဲ့အခါမှာဆိုရှယ်မီဒီယာတွေကတော့အထူးသဖြင့်ကျွန်တော်တို့ကိုဗစ်သတင်းတွေကြီးညာရင်တည်ဆုံတဲ့ဥယေဖြစ်ပွားတဲ့ဥယေ positive ပေါ့လေဒါတွေကိုပဲကြီးညာကြတာများတော့ဒါကိုပဲအာရုံစိုက်မိပါတယ်အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကတော့အကုန်လုံးပေါ့နော်ဒီဟာတွေကြည့်တဲ့အခါမှာပြန်လဲကောင်းမွန်၍စဉ်းသွားတဲ့လူနာတွေလည်းအများအပြားရှိပါတယ်နော်ဒီဟာလေးတွေကိုလည်းထည့်သွင်းစဉ်းစားမှချင့်ကြင်နိုင်ဖို့ဖြစ်ပါတယ်စီဂျိုယောဂါရှိတယ်ဆေးရုံတက်တယ်နော်ကိုဗစ်ယောဂါဖြစ်တယ်ကိုဗစ်ယောဂါကိုနိုင်ကကိုကသွေးအချိုဓာတ်ကိုတက်စေပါတယ်နော်ဒါရီလက်တွေ့ရှိရတဲ့ချက်တွေရှိပါတယ်။တွန်နီတူပါမိမိရဲ့အသွေးကြိုကမထိန်းသိမ်းနိုင်ရင်ဒီသွေးကြိုယောဂါကုသတဲ့ dexamethasone ဆုံးလို့ဆေးမျိုးတွေကလည်းသွေးကြိုကိုထိန်းမနိုင်သိမ်းမရဖြစ်အောင်ဒါများပြားတဲ့အတွက်အသေးအတံပေါ့နော်ဒါ intensively ကုသရတာတွေရှိပါတယ်။ဒါအပြင်ကျွန်တော်တို့ဆေးလေးတောက်တဲ့လူတွေအဆုတ်ပွားတဲ့ယောဂါရှိတဲ့လူတွေမှလည်းဒီစောစောအသက်ရှူလမ်းကြောင်းဆိုင်ရာယောဂါဖြစ်တဲ့အတွက်ကျွန်တော်တို့အသက်ရှူဆက်တင်ရတာဒါဒီဆောင်ရွက်ရတာတွေရှိပါတယ်။အဲ့ဒါကြောင့်မို့ကျွန်တော်တို့ဒီသေဆုံးမှုနှုန်းကမြင့်မားအပြင်ဖြစ်ပါတယ်ဒါတွေကိုကျွန်တော်တို့ကကြိုတင်သိထားပြီးတော့ဆင်ခြင်နိုင်မှုဖြစ်ပါတယ်အဓိကကတော့တက်ကြီးရွယ်ဦးကြီးကအခုဆို stay home ပေါ့နော်အိမ်မှာနေတာကာလတော်တော်ကြာကြပါပြီ6လ9လစသဖြင့်ရှိလာပါပြီရှိလာတဲ့အတွက်သူတို့အတင်းနဲ့အပြင်ကိုတိုက်ရိုက်ထိတွေ့ဆက်ဆံရမှုမရှိပေမဲ့လည်းအိမ်မှာအလုသွားနေကြတဲ့မိသားစုကအင်မတန်ရေးကြီးပါတယ်သူတို့ဖြင့်နေမကောင်းတဲ့အဖိုးအဖွားမိဘတွေကိုပြုစုစောင့်ရှောက်ရတဲ့သူတွေအတွက်တော့ဒီအနိကပြုစုဆောင်ရှောက်တဲ့နေရာမှာဒီကာကွယ်မှုတွေကိုအတိအကျပြုလုပ်ဖို့ကျွန်တော်အနေနဲ့ဒါတိုက်တွန်းညင်ပါတယ်အဲဒီနေရာမှာဆက်ဆက်လို့ပေါ့เนาะကျွန်တော်တို့အနံ့ပြောက်တဲ့လူနာတွေ65ရာခိုင်နှုန်း80ရာခိုင်နှုန်းကဒီ positive ဖြစ်ဖို့ဒါတွေ့ရှိထားရပါတယ်အဲ့တော့မိမိမှာအနံ့ပြောက်နေရင်မိမိရဲ့တက်ကြီးပုံကိုယ်တွေကိုပြုစုဆောင်ရှောက်တဲ့အခါမှာဆိုရင်မိမိဒီเนาะ positive ဖြစ်နေတဲ့လူကိုခံယူပြီးတော့မိသားစုကိုပြုစုဖို့လိုပါတယ်နောက်ပြီးတော့အနံ့ပြောင်းနေတဲ့သူတွေအတွက်ကျွန်တော်တို့ညွှန်ကြားချက်တွေထပ်ပြီးတော့ထွက်လာတာတွေတွေ့ရပါတယ်အဲနောက်တစ်ခုကတော့ကျွန်တော်တို့ဆေးဝါးမှာကျွန်တော်ပထမတင်ပြခုလိုဇီးချိုဇီးဒါသွေးတူဇီးเนาะဒီသွေးပောင်ကြီးကိုလည်းမိမိအိမ်မှာချိန်ပြီးတော့မိမိနဲ့ဆက်သွယ်ကုသနိုင်တဲ့ဆရာဝန်ပေါ့နော်ကုသနေကြဆရာဝန်တွေနဲ့တိုင်ပင်ပြီးတော့ဒီဆေးတွေမပြတ်ဖို့လိုအပ်တယ်လို့နောက်ပုံမှန်တောက်သုံးနေကြအားဆေးတွေလည်းကျွန်တော်တို့ဒါတောက်သုံးနိုင်ပါတယ်အဲ့နေရာမှာကျွန်တော်တို့တက်ကြီးပုံကိုယ်တွေအတွက်ကတော့ဒီအိမ်မှာနေတာကြာလာတဲ့အတွက်ဘာဖြစ်လာနိုင်လဲဆိုတော့ဗီတာမင် D ချို့တဲ့ရလည်းငကိုတွေရလည်းရှိတဲ့အတွက်ဗီတာမင် D ဓာတ်ချို့တဲ့လာတတ်ပါတယ်အဲ့တော့ဒီဗီတာမင် D ကိုလည်းကျွန်တော်တို့
ตั้มมาทาร์เรสัญญ์สัญญ์อันใดถ้าเต้าตรงลุยาบาร์เรวิตามินสตัดดี้ดีอิมมูนซิสเต็มกูการอากูกองหนึ่งเดกูการสว่างกูกองสีดาแล้วก็ถ้าจันทรุสีปัญญาตบอยาและขันทาบีเข้าบาร์เรทาบีเม่รู้อัตถะเดกูวิโดเต้าตรงเงี้ยเราเสด็จสู่จุดีขันซานหายาบาร์เรแล้วจันทรุดาริวเต้าเงี้ยเลยจันทรุช็อตดัมบอลเนาะดีดูนี่นี่เนี่ยเวต้าเต็มวิโดมิมิเย่เซียวเนี่ยไตเมียปีโรมาดาริเต้าเต็มมาเลยวิตามินซีย่ารอดับอิมมูนซิสเต็มเป็นก้าวหน้ามันเนี่ยไตเมียโควิดกูกูได้เรียนมารอกูได้ไหนเนี่ยส่วนใหญ่ไม่ใช่บ้าหูเนาะอะไรลีกูจะน้องพิจารณาเลยน้องปีโรดีซีรีส์กูต้องกูต้องว่าเมื่อสุดเลยใครมาเลยกูท้องนี่เนี่ยจะน้องรู้นั่นยังจะดีคุยที่ไม่ใช่ได้บ้าหูดาริยาตัวสเตอร์ลิซีสับปีโรลงนี่เลยนี่ทำมาเป็นใช่บ้าไอ้ดอกจันโนนี่เนี่ยอารมณ์ด้วยกองส่งคิดเลยลิมิวซ่าซีรีส์กูจันโนนี่เนี่ยพิจารณาเลยอะไรบาลเลสโรจันโนรู้ลิมิวซ่าซีการ์โรที่การ์โรมาสเตอร์เมย์นี่การ์โรเลสซีเมย์ตรงการ์โรเอมานีเมย์เนาะลีการ์โรคาวิวิลีนี่จะบ้าเมย์ที่ลิมิวซ่าซีการ์โรทุกเชิงการ์ลามาอารมณ์ด้วยกองส่งเนาะซีว่าคิดเลยลูกကျွန်တော်အနေနဲ့ညွှန်ပြပါရစေ။ဆရာဆရာတော့လို့တော့မရဘူးလိုက်နာမှာပါ။ဆရာကျေးဇူးပြပါရစေ။ပြပါရစေဟုတ်ပါတယ်။ဆရာအခုလို့ကျွန်တော်တို့တေချာစစ်လစ်လစ်အနေအားတိုင်းကိုထိန်းထားတာဒီဟိုးတွေပွားတွေပဲကျွန်တော်တို့ထိန်းထားတာပါပဲဆရာ။ဆရာကျေးဇူးတင်ပါတယ်ဆရာ။ဆရာကြီးခုထင်အောင်စောအတွက်မေခွန်းနေလိုက်ရှာထားတယ်ဆရာ။အခုဆက်ယောဂါတွေနဲ့ပတ်သက်တဲ့မေခွန်းတွေပါတယ်ဆရာ။ HIV တွေ TB တွေနဲ့ပတ်သက်တဲ့လူနာတွေကအားရဟိုကျွန်တော်တို့ဒီကိုဗစ်နဲ့တွဲသွားရင်ဘယ်လိုမျိုးများအကျိုးသက်ရောက်မှုဖြစ်နိုင်မလဲ။ဘာတွေဘယ်လိုမျိုးခံစားနိုင်ကြလဲပေါ့နော်။ဒါတွေနဲ့ပတ်သက်ပြီးစိုးရိမ်မှုတွေလည်းရှိသေးတော့အဲ့ဒီမေခွန်းတွေနဲ့ပတ်သက်ပြီးဆရာချုပ်ကပြီးဖြေပေးမယ်ဆိုရင်ကျွန်တော်တို့အားကြီးကျွန်တော်တို့လည်းတာဝန်ရှိပါစေ။ကိုဗစ်နဲ့ပတ်သက်လို့ပေါ့နော်။ဟိုလူတွေရစိတ်ကူကြတာကယောဂအခန့်ရှိလို့ရှိရင်အမ်ကျောကကိုဗစ်ယောဂပို့ပြီးတော့ပြင်းထန်နေအာပို့ပြီးတော့အသက်ဆုံးရှုံးမှုလည်းများတယ်ဆိုပြီးတော့ဟိုဖွေရီအားဖြင့်ပေါ့နော်အကျန်းအားဖြင့်နားတယ်ထားကြတယ်ပေါ့နော်သို့တော်လည်းယောဂအခန်းလို့ပြောရတဲ့ခါကျတော့ငါယောဂအခန်းကြီးပဲအကုန်လုံးပြောတာမဟုတ်ဘူးပေါ့နော်ဥဒိသနာဒီနိုင်ငံတကာမှာလို့ဆိုတာရှိပါတယ်မဟုတ်ပါဘူးပို့မဆိုးပါဘူးဆရာ HIV ယောဂကိုတွင်းကြရင်ဒုတိယစဉ်းစားကြရင်ကိုယ်ကအားကြတာနဲ့တွဲပြီးတော့မြင်နေရှိကြပါတယ်သို့တော်လည်း HIV ယောဂပို့ရှိတဲ့သူဘဝကြီးမှာမတိုင်းဝင်ကြအောင်ရှိမယ်ဆိုရင်အများစုကခုချိန်မှာ ARD ဆေးတောက်နေပါပြီ ARD ဆေးတောက်နေတဲ့အတွက်ကြောင့်မလို့သူတို့လူတွေရဲ့ကိုယ်ကအားကြီးကကောင်းနေပါပြီ CD4 ကောင်းနေလူအများစုဖြစ်နေပြီပိုးကောင်းရင်ကထိန်းထားနိုင်တဲ့လူတွေအများကြီးဖြစ်နေပါပြီဒီလူတွေဟာတာမန်လူနဲ့အတူတူပါကိုယ်ကအားရှိနေပါပြီဒါကြောင့်မို့လို့သူတို့လူတွေဒီတာမန်တခြား HIV ရောဂါပိုးမရှိတဲ့လူတွေပို့ပြီးတော့ကိုယ်ရောဂါကိုခံစားရမယ်ဆိုတော့မဟုတ်ပါဘူး TB ရောဂါဒီလည်းပဲကူလောလောဆိုစီတီဖြစ်နေပြီဖြစ်စေဒီခင်ကတီဗီဖြစ်ခဲ့ဘူးဒီဖြစ်စေဒီဖြစ်မှုတဲ့အတွက်ကြောင့်ကိုကအားကျနေပြီကိုဗစ်ပိုးပြီးပြင်းထန်မယ်ဆိုတော့မဟုတ်ပါဘူးဆရာအဲ့တော့ကိုယောဂအခန်းရှိရဲဆိုတဲ့ယောဂတွေကစောစောဆရာမြင့်ဟန်လည်းမဆွေးနွေးသွားတယ်စီဂျိုယောဂလိုဟာမျိုးကြောက်ကက်ယောဂကဲဆိုဟာမျိုးနှလုံးယောဂရှိတဲ့သူမျိုးနာတာရှိအဆုတ်ပွအဆုတ်ပြုံရောင်ယောဂရှိတဲ့သူဒီလိုမျိုးလူတွေသာပြင်အဓိကအဖြစ်ကိုယောဂဖြစ်လို့ရှိရင်ယောဂအခန်းရှိတဲ့အဲ့လိုဒီတော့မှပဲတော့ထိန်းထားနိုင်ရင်သူတို့ဒီပို့ပြီးတော့ပို့ဆိုးတယ်မဟုတ်ပါဘူးသူတို့အဲ့လိုမျိုးယောဂလည်းရှိတယ်ဒီချက်မထိန်းထားနိုင်ဆိုရင်တော့သူတို့ဒီမှာတော့ဥပိ္ပကြောင့်လို့ပို့ပြီးတော့တက်ဆုံးရှုံးနိုင်တာရှိပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာအဲ့တော့အဲ့ဒါဒီနဲ့ပတ်သက်ပြီးကျွန်တော်တို့ကတော့ပို့ဆိုးရိမ်တာတွေရှိတယ်ဒါကျွန်တော်တင်ပါတယ်ပြည်သူလူထုကလည်းဒါကိုဆိုးရိမ်တာဘာဖြစ်လို့လဲဆိုတော့အသက်ကြီးတဲ့လူတွေကိုမော့ဘစ်ဒီလိုယောဂခံရှိတဲ့လူတွေရဲ့ဒီပြောင်းတော့အများတယ်ပေါ့နော်ဒါတွေများနိုင်တယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုလဲကျွန်တော်တို့တွေရဲ့ဒီဒီပြောင်းလို့နေမှာ90ရာခိုင်နှုန်းကဒါတွေနဲ့ဆက်ဆက်နေတာဆိုတော့ဒါဒီလိုဆရာကျွန်တော်တို့ short chart နိုင်ဖို့အတွက်ကျွန်တော်တို့အခုအနေထားရဒီလူတွေကသူကစမ်းမရေးပြည်သူစောင့်ရှောက်မှုတွေလိုအပ်နေတဲ့လူတွေပေါ့နော်အဲ့ဒီလူတွေကိုကျွန်တော်တို့ဆက်ပြီးတော့စင်ဆက်မပြတ်ပဲသူတို့လိုအပ်တဲ့စမ်းမရေးစောင့်ရှောက်မှုတွေကျွန်တော်ပေးနိုင်မှသာလဲကျွန်တော်ဒီမှာလည်းဒီအရာတွေကရော့ကြဆိုတော့ဒါနဲ့ပတ်သက်ပြီးဆရာတို့အနေနဲ့အကြံပေးဆွေးနွေးပြီးတော့ကျွန်တော်ဘယ်လိုတွေလုပ်မလဲဘယ်လိုတွေလုပ်သင့်လဲပေါ့နော်ကျွန်တော်တို့အခုလည်းလုပ်နေရတယ်ရှိတယ်ပေါ့အဲ့ဒါလေးတွေဆရာတို့ဆွေးနွေးပြီးပေါ့ဆရာတို့တင်ပါတယ်ဆရာပြောသူတို့
รู้กูมอบให้พี่เด็กอยู่ดีมาเราตู้พี่เด็กหนูเนี่ยตีเปล่าเด็กหนูกูไม่เอาไปเลยแล้วเราพี่รู้พี่อาจจะเลสุดที่ที่รู้มีโยกับกูพี่เด็กอยู่ท้ายมาผมน้องเสียโยกับสิ่งโยกับพี่เด็กดูใจน้องโยกับพี่เด็กดูใจอ่ะผู้พี่รู้กูมอบให้พี่ดูกูดีสอนมันไม่เข้าบ้านกูไอ้โยกับที่ไม่ท้าไหนเด็กชีนีมาสุดที่ผู้พี่รู้ดีสอนมันยากกว่าเด็กไหมไอ้โยกับที่ไม่ท้าไหนกูสุดละก็เจ้ามีวิชีนมาเลยแล้วเราเสียมาส่วนใหญ่จนเราเรียกกูวิพีเนี่ยเราจะมูดูเรียกที่ตัวลุงหลังเลยมียาบุมีนิบายตัวหลังเลยแค่นี้เลยเสียงสิ่งนี้เลยไปจากมียาหนีไปเลยแล้วเรื่องเสียงสิ่งนี้ไปจากมียาเลยขาดจากเราบิดูดูมาจำไม่สองชั่วโมงทุกทีปนามาจำไม่สองชั่วโมง primary health care กับยาชิมุยอันเนอร์ว่าจะไปเลยไอ้ขาดจากเราตัวดูดูดีสิ่งที่กูเลยพอมองทิ้งเงี้ยละไม่อยากลาสุดเราไม่สิบพี่ดอกวิโดนั่นเราจะเกิดอยู่เลยไม่สิบพี่ดอกเลยขาดจากเราช่วยรอดูดีมาเดี๋ยวอะไรก็ตีเป็นเนี่ยปูสู้เราละพี่ป่าเลยพี่หลานทั้งหลายเลยตัวรีกูได้กันเลยพี่ป่าหลานเลยชินีกูแต่ไม่ใช่เสียวเองเลยแค่แค่ที่ได้ป่าเลยแล้วที่เราไม่ชินีกูจอลวานไม่มีสุดเลยยี่สุดีเบก้าก็จันโอรุเบก้าก็ยินเสียงบุบุบีบุลูป่าเลยจันโอรุเอจีบีดูprivate secretary ปกติก็เสียงสิกันนี่อ่ะเปลี่ยนไปแล้วอลุงๆได้หมดดูบาได้ธรรมดาเนี่ยปิสุรีนี่เนี่ยตัวเองนูจำไม่ปนามาจำไม่ social หมู่ยาชินายมาဖြစ်ပါတယ်ปิสุรีนี่เนี่ยแหละมีมีไอ้จำไม่ฉินนี่ปกมันซิซีนี่หมดดูบาได้ซีนี่ประมาณตองนี่หมดดูบาได้ภายไปลุไอ้เห็นเลยเสี่ยวินสะตวยหมดดูบาได้เออแล้วที่มาတော့ဖြင့်ตะชู่တော့เสี่ยวินนี่ตะชู่ฐานะนี่อ่ะโทรศัพท์เนี่ยเสร็จตัวได้นี้สนิทที่ปิดลงไปได้เทเลเมดิซินป่ะเนาะโทรศัพท์เนี่ยแหละပြီးတော့ဆွေးနွေးနေတာရှိတယ်အဲ့တော့ကျွန်တော်ဘက်ကလည်းအဲ့လိုမျိုးလုပ်ငန်းတွေလုပ်ပြရမယ်ချိန်နဲ့အခြားသောစေုံစီကံတွေကိုပြန်ဖွင့်ပေးခြင်းအားဖြင့်ပြည်သူတွေအားဆိုလို့ရှိရင်မိမိရဲ့ကျန်းမာရေးအခြေအနေကိုကောက်အောင်လှူထားနိုင်မယ်အခုလောလောဆယ်အသေးပြောက်များတဲ့အကြောင်းတွေမှာတစ်ခုဆိုလို့ရှိရင်တော့စီဂျိုယောဂရှိတယ်ကြောက်ကယောဂရှိတဲ့သူတွေဟာစိတ်ချမထိန်းထားနိုင်မနဲ့နေမကောင်းဖြစ်တဲ့အခါကိုယ်ပဲယောဂဖြစ်မှာစိတ်ပူလို့တော့ကောင်းပေါ့နော်ဆေးရုံတော့တော့မတော်ရဲဘူးဆေးရုံရောက်သွားတဲ့ချိန်နောက်ကျနေပြီယောဂကျွမ်းနေပြီအဲ့ခါကျတော့မှဆိုတော့ကကျတော့ဟိုဆေးရုံရောက်ပြီသိပ်မကြမြင်မှာပေါ့နော်စိတ်ကူးသားမှုအပြည့်ဝမရခင်မှာအသက်ဆုံးရှုံးရတာရှိပါရှာယေသူတင်ပါတယ်ဆရာဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဆရာကြီးမြင့်ဟောင်ဆရာတန်ဆွေးနွေးပေးပါဦးဆရာဟုတ်ပထမဆုံးတော့ဆရာဦးထင်အောင်ဆိုပြောတာကိုကျွန်တော်ထောက်ခံပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ GPC private ဈေးကန်းတွေဈေးရုံတွေကပုံမှန်လဲပတ်နိုင်မှသာကျွန်တော်တို့လူနာတွေပေါ့နော်လူနာတွေဆိုတာ covid လူနာတွေလည်းရှိပါတယ် covid မဟုတ်တဲ့လူနာတွေလည်းရှိပါတယ်ဒါလွယ်လွယ်ကူကူနဲ့ကျွန်တော်တို့ပြန်ပြီးတော့ဆောင်ရွက်နိုင်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီနေရာမှာ public ဈေးရုံတွေမှာကျွန်တော်တို့အဓိကအခက်အခဲကတော့ဒီ test မလုပ်နိုင်တဲ့မလုပ်နိုင်သေးတဲ့အခြေအနေတရဖြစ်ပါတယ်ဒီဟာလည်းကျွန်တော်တို့ test kit တွေပေါ်လာပြီးတွင်းလာပြီးဆိုပြီးပို့ပြီးတော့ကြည်ကြည်ပြန့်ပြန့်လုံဆောင်နိုင်မယ်ဆိုရင်ဒီ private ကဏ္ဍကလည်းတော့ public ဆေးရုံတွေအနေနဲ့တတတာအပောင်ဝင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပုံမှန်အခြေအနေပြန်ရောက်ဖို့ကိုကြိုးစားရပါမယ်ဒါတစ်ချက်ပါနောက်တစ်ချက်ကတော့ကျန်းမာရေးဝန်ထမ်းတွေမပြိုလဲမှသူတို့ရေရှည်ဒီတိုက်ပွဲကိုဆင်နွှဲနိုင်မှစစ်မပန်းမှကျွန်တော်တို့ကဒီစောစော mortality ကျဖို့ပေါ့နော်ဒီတည်ဆုံးမှုနှုံးကိုဆ ्याम ေးတဲ့တည်ဆုံးမှုနှုံးကြသွားဖို့ဒါဖြစ်နိုင်မှာဖြစ်ပါတယ်အဲ့တော့ကျန်းမာရေးဝန်ထမ်းတွေကလက်ရှိအခြေအနေမှာတကယ်တမ်း high risk ဖြစ်တဲ့အသေးအတန်လူနာတွေကိုကုသစောင့်ရှောက်နိုင်တဲ့အခွင့်အလမ်းကအရင်လိုမရတော့တာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒါအတွက်ကျွန်တော်အနေနဲ့ပေါ့နော်ဒီကျန်းမာရေးဝန်ထမ်းတွေဒီထက်ပိုပြီးတော့ quality care ပေးနိုင်ဖို့အတွက်ကကျွန်တော်တို့ကျန်းမာရေးဝန်ထမ်းတွေအင်အားတောင့်ဖို့လိုပါတယ်သူတို့နေကောင်းနေဖို့လိုပါတယ်သူတို့ရဲ့လုံရမယ်အလုတ်ပမာဏကဒီ focus လို့ရမယ်အုပ်စုကိုပဲတည်တည်ချာချာသူတို့အာယုံစူးစိုက်ပြီးတော့ကုသနိုင်မယ်ဆိုရင်ဒါဟိုတည်ဆုံးမှုနှုံးနေကြဆင်းတာမှာတွေ့ရပါတယ်အဲကျွန်တော်အနေနဲ့နောက်တစ်ခုပြောချင်တာအခုကျွန်တော်တို့သိရတဲ့လောက်ပေါ့နော်ရန်ကုန်ဆေးရုံကြီးကိုကား accident နဲ့ပေါ့နော်ဒီ RTA ကိုတဲ့ accident နဲ့လာတယ်ကျွန်တော်တို့ swab လုပ်ပြီးတော့ test လုပ်လိုက်တဲ့အခါမှာ positive ဖြစ်နေတာတွေတွေ့ရပါတယ်နောက်တစ်ခုက acute poisoning ပေါ့လေအဆိပ်တောက်ပြီးတော့လာတဲ့လူလေအဆော့လုပ်လိုက်ရင် positive ဖြစ်ပါအဲ့တော့ဒီကဘာလို့ပြလဲဆိုတော့ကျွန်တော်တို့ community transmission ဆိုတဲ့
ลูดูเดมาเปียนนามูอ่ะตัวเต้นชีนี่เลยสุดาจันนรูดาจูมาเวมชีวุลุเทมาเลยเออจันนรูนี่เนี่ยที่ส่งเนี่ยลูนารีดีโยกาขันชิดเดเนาะที่สอบเทสกับโพสิทีฟชิดเดที่โพสิทีฟชิดตานี่จันนรูอ่ะกูไปจังที่ส่งเนี่ยลูจันนรูดาเข้าเชื่อชาระมีลูอามลาปอเนาะดาลิวเลยจันนรูแต่ตัวเองสุนีจะมาเลยที่สิลีลาเมนสุนีเนี่ยจันนรูดาที่ที่ส่งมูโนะที่เกี่ยวโฮมโฮปอเนาะดาเลจันนรูตีลาในเมลูเทมาเลเซียดิเจตุเทมาเลเซียเสียเปียวเราหุบไปคุณน่ะโหการ์แอคซิเดนท์เนี่ยตีได้อยู่ส่วนปกมานะส่วนตัวโควิดก็ตัวตุเปี่ยวตัวมาไอ้นี่ดูอ่ะคุณน่ะเอซิมดัมเมติกก็เลยบาลักษณะมาไม่ป่ะเว้ยเนี่ยตัวเฉยใจโควิดเปี่ยวตัวมาดูเว้ยดังแม้การ์แอคซิเดนท์ဖြစ်တော့ส่งมาတော့အဲ့တော့သူတရားချင်းအကြောင်းရင်းကတော့ကိုဗစ်ကြောင့်မဟုတ်ဘူးအဲ့လိုမျိုးကျွန်တော်တို့လည်းအခုဆိုရင်ဒီကိုဗစ်နဲ့ပတ်သက်ပြီးဆုံးမသွားတဲ့လူတိုင်းလူတိုင်းရဲ့ဒါ review ဆိုပြီးတော့ကျွန်တော်တို့အသေးစိတ်ပြန်လဲလေ့လာခြင်းနေပြကျွန်တော်တို့လုပ်တယ်ကျွန်တော်တို့အပွဲနဲ့တော့ကျွန်တော်တို့နေတိုင်းလဲဆုံးမသွားတဲ့အချိန်မှာလဲလုပ်တယ်ဘူးအဲ့အရာကိုအသေးစိတ် record လုပ်ပြီးတော့ကျွန်တော်တို့ review ပြန်လုပ်လုပ်ပြီးဒါကြောင့်လဲကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ပြန်လဲပြီးတော့ပြင်ဆင်ပြုပြင်ပြောင်းလဲလည်းရှိပါဒါကြောင့်လည်းပဲအခုဆိုရင်ဆရာပြောသလိုပါပဲအခုဒီကျွန်တော်တို့ဒီ antigen test kit rapid ခုန test နဲ့လုပ်လိုက်လို့ထွက်လာတဲ့အခါကျရင် positive ထွက်လာတဲ့အခါကျရင်ကျွန်တော်တို့က green yellow red ဆိုပြီးတော့ကျွန်တော်တို့အုပ်စုသုံးခုခွဲထားပါတယ်အဲ့ဒီမှာကျွန်တော်အဲ့ red ကိုအခုဆရာပြောတာ red အဲ့ red ကြီးကိုကျွန်တော်တို့ကအခုဆိုရင်ကျွန်တော် test ဆိုင်ရာဆေးရုံနေမှာကျွန်တော်ခုနကလိုပြောင်းရွှေ့ခြင်းမလုပ်တော့ဘဲနဲ့ခုနိုင်အောင်လို့ဒီဟာနိုင်ငံရအစားကျွန်တော်တို့ပြင်ဆင်ရရှိသလိုကျွန်တော်တို့ခုကိုဗစ်ကတော့ဆရာတို့သိတဲ့အတိုင်းပဲတော့အောက်ဆီဂျင်မရှိရင်မဖြစ်တဲ့ယောဂါလိုမျိုးဆိုတော့အဲ့ဒီဟာမျိုးကိုကျွန်တော်တို့ဒီအယူကျိုးတဲ့ဟာကိုကျွန်တော်တို့ခွဲစိတ်ကူးစားတယ်ကိုဗစ်အတွက်လည်းကျွန်တော်တို့အောက်ဆီဂျင်လိုတော့လူနာတိုင်းလူနာတိုင်းရဲ့ခေါင်းရင်းမှာပဲကျွန်တော်တို့အောက်ဆီဂျင်ရှိအောင်အခုဆိုရင်ကျွန်တော်တို့စတင်ပြီးတော့နိုင်ငံတော်ရဲ့အစီအစဉ်ကျန်းမာရေးနဲ့အားသောဝန်ကြီးဌာနရဲ့အစီအစဉ်နဲ့ကျွန်တော်တို့ CEO ကြီးများမှာစတင်ပြီးတော့တက်စင်ဆောင်ရွက်ရရှိပါတယ်။နောက်တစ်ခုတော့ဆရာတို့ပြောသွားတဲ့ primary health care ပါ။အဲ့ဒါလည်းကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ရဲ့ guideline တွေဒီ protocol တွေပုံပြနေတဲ့အခါမှာဒီကျွန်တော်တို့ရဲ့အထွေထွေယောဂကိုဆရာဝန်များ general practitioner များပေါ့နော် GP များအတွက် guideline ဟာကျွန်တော်တို့ CEO ကကျွန်တော်တို့အစိုးရဒီ CEO ကဆရာဝန်ဒီရဲ့ guideline နဲ့အတူတူပါပဲ။ဒီ primary health care area တွေ GP တွေနေတဲ့အလုပ်လုပ်နိုင်အောင်ဒီအရီကလင်းနစ်တွေကိုဖွင့်နိုင်အောင်ပေါ့နော်အဲ့ဒါတွေအတွက်ကျွန်တော်တို့ဦးစားပေးပြီးတော့စီစဉ်ဆောင်ရွက်နေတယ်လို့ private ဆေးရုံများနဲ့လည်းပဲအခုဒီ public ဆေးရုံများနဲ့လည်းကျွန်တော်ဆေးရုံအသင်းတွေနဲ့ဆွေးနွေးပြီး public ဆေးရုံရဲ့လုပ်ငန်းတွေပုံမှန်ပြန်လည်ပြီးတော့ဒါတွေကိုဆောင်ရွက်နိုင်ဖို့အတွက်လည်းကျွန်တော်တို့အသေးစိတ်ဒါတိုင်ပင်ပြီးတော့အခုချိန်မှာဆိုရင်ဒါနဲ့ပတ်သက်တဲ့အဲညွှန်ကြားမှုတွေ guideline တွေပေါ့နော်ပေါ်ထုတ်ပြီးတော့ကျွန်တော်ဆောင်ရွက်နေရရှိပါတယ်ဆရာသူပဲကျေးဇူးတင်ပါတယ်ဆရာဆရာတို့ပြောဖို့ရှိပါသလားဆရာလက်ဆောင်စကားလေးပါလေးပါလိုက်ဟုတ်ကဲ့ကျွန်တော်ပြောပြရစီခင်ဗျာဒီလိုပါကျွန်တော်တို့ဒီကိုဗစ်ရောဂါကိုထိန်းချုပ်ဖို့အတွက်ကကျွန်တော်တို့ all societies approach ပါအားလုံးပါဝင်ရပါမယ်ပြည်သူတွေပါဝင်ရပါမယ်ဌာနဆိုင်ရာတွေအသီးသီးပါဝင်ရပါမယ်အသင်းအဖွဲ့เนาะအားလုံးပေါ့เนาะဒီလူမှုရေးအဖွဲ့အစည်းတွေရောကျန်တဲ့အသင်းအဖွဲ့တွေရောအားလုံးပါဝင်မှကျွန်တော်တို့ဒီရေရှည်စစ်ပွဲဖြစ်တဲ့ COVID ထိန်းချုပ်ရေးကိုကျွန်တော်တို့ဆောင်ရွက်နိုင်မှာဖြစ်ပါတယ်အဲ့လိုဆောင်ရွက်တဲ့နေရာမှာလည်းအခုဆိုရင်ပြောင်းလဲလာတဲ့အခြေအနေနဲ့ညီကျွန်တော်တို့ဒီရဲ့ရှင်းသုံးမှုဟာပေါ့နော်ဒါကျွန်တော် flexible ဖြစ်ဖို့ပါကျွန်တော်တို့အားလုံးပြင်လဲပြုလဲပြောင်းလဲတဲ့နှီးဖြူဟာများနဲ့ကျွန်တော်တို့ပြည်သူတွေအားလုံးဝိုင်းဝန်းပြီးတော့ကြော်လွှားရင်ကျွန်တော်အနေနဲ့ကြော်လွှားနိုင်မယ်လို့ယုံကြည်ပါကြောင်းဒါလေးကိုပြောချင်ပါတယ်ပြည်သူတွေကိုလည်းပါဝင်ပူးပေါင်းဆောင်ရွက်ကြဖို့ဒီနေရာကနှိုးဆော်လိုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်တိတ်ဆုံး message ပေးရမယ်ဆိုရင်စောစောကဆရာမြတ်ပြောစကားဆက်ပြည်သူတွေအားလုံးပါဝင်လို့ဆိုကိုဗစ်တခုတည်းကိုကြီးပဲကြောက်ကြည့်လို့မရပါဘူးကျွန်တော်အခြားသောကျန်းမာရေးဆိုင်ရာအထွေထွေဒီ review site ကိုလုပ်ပါတယ်ဆိုတော့မိမိရဲ့အထွေထွေကျန်းမာရေးကောင်းမှအရင်ကိုဗစ်ကိုကျော်လွှားနိုင်မှာဖြစ်ပါတယ်ဒီတိုင်းကကိုယ့်ရဲ့ကျန်းမာရေးယူဆိုက်ဖို့လိုပါတယ်။အင်းဖြစ်ပေါ်လက်ရှိကိုယ်မှာရှိနေပြီးသားကျန်းမာရေးပူပေါင်းဟိုလေအမြဲတမ်းယူဆိုက်နေဖို့လိုတယ်လို့စကဲလို့ယောဂါကြီးရှိမယ်ဆိုရင်အဲ့ဒီကိုယ့်ကျန်းမာရေးပြဿနာယောဂါကြီးလည်းပုံမှန်ဆေးကုသခြင်းကိုလည်းမမေ့မလျော့ပေါ့နော်။အဲ့ဒီလည်းဆက်လက်လုပ်ဖို့ဒီလည်းကျွန်တော်ညီလေးကတော့
ทีนี้มาใจโจมใช่ไหมเนี่ยคุณมาเพียงสมมติว่าพาดิเปลี่ยนตัวเมื่อสักทีวิโยกาทีวีซีไม่เปลี่ยนตัวเองจะมาซีเย็นมาทีวีขึ้นไหมอีชายวิโยกาซีเปลี่ยนตัวเองซีเย็นมาได้ปุ๊บขึ้นไหมสมมติว่าซีจูวิโยกาซาซีเปลี่ยนตัวเองกูเองจะมาที่ช่วยร้อนเห็นเดียวจะจำมือไอ้อะไรอยู่เลยมันไม่มีเดียวดีกูเลยดูว่าอะไรดูจะรอดจะมาเสียจะรู้จะมาเสียแต่โน่นนี่เราเดี๋ยวดีลูมีบ่เลยก็ว่าลูจะนายงานลูအမျိုးလိုခုလိုမျိုးကပ်ပြီးဖြစ်နေတဲ့အချိန်မှာတော့အရေးအကြီးဆုံးကျွန်တော်စိတ်ထဲမှာတော့ကိုကျင်းစာစိတ်ရဲ့အမိတ်နာခံခြင်းအရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်။အားလုံးအကျဉ်းစုတင်ပါတယ်။ခုလိုမျိုးအလုပ်တာဝန်အနေနဲ့အချိန်မအားတဲ့ကြားနေပြီးတော့ပါဝင်ဆွေးနွေးပေးတဲ့အတွက်ဆရာကြီးတို့အားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဟုတ်ကဲ့ပါရှင်ပရိသတ်များရှင်အခုကြည့်ရှုခဲ့ကြရတာကတော့ COVID-19 ရောဂါနဲ့ပတ်သက်လို့ပြည်သူတွေသိရှိလို့မေးမြန်းလာတာတွေကိုပြန်လည်ဖြေကြားပေးတဲ့အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်ကိုတော့အပတ်စဉ်အင်္ဂါဗုဒ္ဓဦးနဲ့ကြာတာပရိနေတွေမှာကျမရင်းနဲ့အားသာဝင်ကြီးဌာနရဲ့ Facebook စာမျက်နှာနဲ့မြမရင်းမြင်သံကြား MRTV တို့ကနေထုတ်လွှင့်ပြသပေးနေပါတယ်ရှင် COVID-19 ကူးစက်ရောဂါနဲ့ပတ်သက်လို့မေးခွန်းများမေးမြန်းလို့ရဆိုရင်တော့ကျမရင်းနဲ့အားသာဝင်ကြီးဌာနရဲ့ Facebook စာမျက်နှာ Chat Box ကတဆင့်ဖြစ်စေemail ပို့ပြီးတော့ဖြစ်စေတရက်ကြိုတင်ပြီးတော့မိကုန်းနေပေးပို့မေးမြန်းနိုင်မှာကြောင့်ဖိတ်ခေါ်ပါရရှင်အာ email ပို့ရမယ့်လိပ်စာကတော့ covid19qa@mohs.gov.mm ကိုဒါတရက်ကြိုတင်ပြီးတော့မိကုန်းများပေးပို့ပြီးတော့မေးမြန်းနိုင်မှာလည်းဖြစ်ပါရရှင်မိဘပြည်သူများအားလုံးဘေးရောဂါအန္တရာယ်အမျိုးမျိုးကနေကင်းဝေးပြီးတော့ကျန်းမာခြင်းဒုက္ခနဲ့ပြည့်စုံနိုင်ကြပါစေရှင်